ကလေးတို့ရေဒီနေ့ဆရာမတင်ကြပေးမှာကတော့တတ္တမရန်တင်ယူဟောင်းမြမသရာဘာသာရပ်ကတမ္မန္တာဆိုတဲ့ခေါင်းစဉ်လေးကိုတင်ကြပေးသွားမှာဖြစ်ပါရဲ့ကွယ်ကြည့်ရအောင်ပါနော်ကဲဆာမျက်နှာ34ကိုကြည့်ကြမယ်နော်အရင်ဆုံးတမ္မန္တာရဲ့အဓိပ္ပာယ်ကိုကြည့်ရအောင်ပါပုပ်အချင်းချင်းကိုဖြစ်စီဝကြအချင်းချင်းကိုဖြစ်စေအတိတ်ပဲအချင်းချင်းကိုဖြစ်စေဆက်ဆက်ပေးသောစကလုံးကိုတန်မန္တာဟုခေါ်သည်တဲ့ထပ်ပြီးတော့ရှင်းပြရရင်တန်မန္တာဆိုတာဝကြစားကြောင်းအချင်းချင်းပဲဖြစ်ဖြစ်ပုတ်တွေအချင်းချင်းပဲဖြစ်ဖြစ်အတိတ်ပဲအချင်းချင်းပဲဖြစ်ဖြစ်ကိုဆက်ဆက်ပေးတဲ့စကလုံးကိုပြောတာပါတဲ့နော်အမျိုးအစားအဖြစ်တော့တန်မန္တာ၃မျိုးရှိပါတယ်တဲ့ဘာတွေလဲဆိုတော့နမကကြီးပုတ်စစ်တမန်တာနမခဝေဝကြစစ်တမန်တာနမကငယ်အတိဘေစစ်တမန်တာတို့ဖြစ်ပါတယ်အခုသင်ခန်းစာမှာတော့ပုတ်စစ်တမန်တာအကြောင်းကိုပဲအကျေတဝင်းရှင်းပြပေးသွားပါမယ်ကြံရှိနေတဲ့ဝကြစစ်တမန်တာနဲ့အတိဘေစစ်တမန်တာတွေကိုတော့နောက်လာမယ့်အတန်းတွေမှာဖော်ပြသွားမှာဖြစ်ပါတယ်နော်အခုပုတ်စစ်တမန်တာကိုကြည့်ကြမယ်နော်ပုတ်အချင်းချင်းကိုဆက်ဆက်ပေးတဲ့တမန္နာကိုပုတ်ဆက်တမန္နာလို့ခေါ်ပါတယ်တဲ့ရှင်းပါရဲ့နော်ပုတ်တစ်ခုနဲ့တစ်ခုဆက်ဆက်ပေးတဲ့စကလုံးကိုပုတ်ဆက်တမန္နာပေါ့တာရကရိယာဘာရင်းလဲဆိုတော့နှစ်၎င်း၎င်းယောပါယောယောဒမဟုတ်ဖြစ်စေဖြစ်စေဖြစ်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 ဒေါ်၎င်းဒေါ်၎င်းမှတပါစတာတွေဖြစ်ပါတယ်တဲ့ဒါတွေကိုအောက်မှာဝကြစာကြောင်းလေးတွေနဲ့ရှင်းပြပေးပါမယ်ဒီမှာလဲပုတ်ဆက်ပုံအမျိုးအစားကို၄မျိုးချက်ပြီးတော့မှရှင်းပြထားပါသေးတယ်နော်အခုပထမဦးဆုံးနှင့်ဆိုတဲ့ပုတ်ဆက်တမန္နာရဲ့အဓိပ္ပာယ်ကိုအရင်ကြည့်မယ်နှင့်ဆိုတာပေါင်းစည်းခြင်းကိုပြတဲ့တမန္နာအမျိုးအစားဖြစ်တယ်တဲ့နှင့်လိုပဲပေါင်းစည်းခြင်းကိုပြတဲ့တမန္နာနောက်ထပ်တမန္နာကတော့၎င်း၎င်းယောပါယောယောဒါပြရတော့ဆိုလို့ရင်အတိတ်တွေတူညီတဲ့ဟာလေးကိုခွဲထားတာနော်အဲ့ဒီစကလုံးတွေဟာပေါင်းစည်းခြင်းကိုပြတဲ့တမန္နာတွေဖြစ်ကြတယ်ဒါတွေကိုအောက်မှာဝကြစာကြောင်းလေးနဲ့အသုံးပြပေးပါမယ်သိချလေးကြည့်ရအောင်နော်အရင်ဆုံးနမကကြီးကိုကြည့်ကြမယ်မိမနဲ့ဆရာကိုယူသေးပါတဲ့ဒီဝက်ကြမှာနှဲ့ကိုမြင်သားထားတယ်ဒါမိဘနဲ့ဆရာကိုပေါင်းစည်းပေးလိုက်တဲ့သဘောပဲခလေးတို့ကြားဟုကြမှာပါနော်မိဘနဲ့ဆရာကိုအနန္တဂိုင်းဝင်ဆိုပြီးတော့မှပြောကြတယ်မိဘဂျေဇုဆိုတာဟာလည်းကြီးမားတယ်အဲ့လိုပဲဆရာဂျေဇုဆိုတာဟာလည်းပဲကြီးတာပဲနော်ဒါကြောင့်မို့လို့မိဘနဲ့ဆရာကိုဂျေဇုရှင်တွေဖြစ်တယ်ဆိုတာပြောခြင်းလို့နှဲ့ဆိုတဲ့ဇကားနဲ့ပောင်းပေးထားတာဖြစ်ပါတယ်ကဲနောက်တစ်ခုနမခဝေမောင်ဘတီ၎င်းမောင်မြတီ၎င်းလူတော်လူကောင်းများဖြစ်ကြသည်ဒီစာကြောင်းမှာလည်းပဲ၎င်းတွေကိုမြင်သားပြထားတယ်ပြောချင်တာကမောင်ဘရောမောင်မြရောနှစ်ယောက်စလုံးဟာလူတော်လူကောင်းတွေဖြစ်ကြတယ်ဆိုတဲ့သဘောပေါ့ဒါကြောင့်မို့လို့၎င်းဆိုတာဟာလည်းပဲပေါင်းစည်းခြင်းကိုပြတဲ့တန်မှန်တာပဲနောက်တစ်ခုလှလှရောမြတ်မြတ်ပါယဉ်ကျေးလိမ်မာကြသည်တဲ့ဒီမှာလည်းပဲရောနဲ့ပါကိုမြင်သားပြထားပါတယ်ဒါဟာလည်းပဲပေါင်းစည်းခြင်းကိုပြတဲ့သဘောပဲနှစ်ယောက်စလုံးယဉ်ကျေးလိမ်မာကြတယ်ဆိုတာကိုပြောတာနောက်ဆုံးတစ်ကြောင်းကနမကဟကြီးကိုကူရောညီညီရောအဖေကိုကူညီနေကြသည်ဒီမှာလဲယောယောကိုမြင်းလေးနဲ့ပြထားတယ်ကိုကိုယောညီညီယောနှစ်ယောက်စလုံးကအဖေကိုကူညီနေကြတယ်ဆိုတာကိုပေါင်းစည်းခြင်းကိုပြတဲ့တမန်တာပေါ့ဒီလောက်ဆိုရင်နားလဲတော့မလားကွယ်နောက်တစ်ခုကိုကြည့်ကြမယ်ဒီတစ်မျိုးကြတော့ပုတ်စစ်တော့ပုတ်စစ်ပဲဒါပေမဲ့လို့တစ်ခုမဟုတ်တစ်ခုဆိုတဲ့ပုံစံမျိုးနဲ့ပုံနှစ်ခုကိုစစ်ထားတာဖြစ်တယ်။ဒီပုံစံကြတော့တန်မန္နာတစ်ခုပဲရှိတယ်။အဲ့ဒါကအခုပြထားတဲ့ဒုမဟုတ်ဆိုတဲ့စကားလုံး
ဒါကြောင့်ဒီမှာဝကြစာကြောင်းလေးနဲ့တခါလေးရှင်းပြပေးမယ်နော်။နံပါတ်ကကြီးစိတ်ယုံသို့မဟုတ်စာကြည့်တိုက်၌လှူအားပေးကြမည်။ဒီမှာသို့မဟုတ်ကိုမြင်သားထားတယ်။တခုမဟုတ်တခုဆိုတဲ့အဓိပ္ပာယ်ပေါ့။စေယုံကိုဖြစ်ဖြစ်စာကြည့်တိုက်ကိုဖြစ်ဖြစ်လှူအားပေးမယ်ဆိုတော့တခုကိုသွားလှူရမယ်ဆိုတဲ့သဘောပေါ့နော်နောက်တစ်ချောင်းကတော့မင်းတို့မဟုတ်ငါသွားရမယ်ဆိုတော့မင်းနဲ့ငါတယောက်မဟုတ်တယောက်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့ဒါလောက်ဆိုရင်နားလည်ပါမလားကွယ်တခုမဟုတ်တခုဆိုတဲ့ပုံစံမျိုးနဲ့ပုံနှစ်ခုကိုဆက်ပေးထားတာကတော့တို့မဟုတ်ဆိုတဲ့စကားလုံးတစ်ခုပဲဖြစ်ပါတယ်နော်ကဲနောက်တစ်မျိုးကတော့အကန့်အသတ်မဲ့တဲ့သဘောနဲ့ပုတ်အချင်းချင်းကိုဆက်ပေးတဲ့သဘောပါဒီသဘောတက်ရောက်စီတဲ့ပုတ်ဆက်တမန်နာတွေကကြတော့ဖြစ်စီဖြစ်စီဖြစ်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 တော်၎င်းတော်၎င်းဒါတွေကကန့်သက်ချက်မရှိတဲ့ပုံစံနဲ့ပုတ်နှစ်ခုကိုဆက်ထားတာဖြစ်ပါတယ်ဒါတွေကိုဝတ်ကြစာကြောင်းလေးတွေနဲ့ကြည့်ကြမယ်နော်ဒီမှာနံပါတ်ကကြီးစပယ်ပန်းဖြစ်စီနှင်းစီပန်းဖြစ်စီဝဲလာပါတဲ့အခုဝက်ကြမှာဖြစ်စီဖြစ်စီကိုမြင်သာပေးထားပါတယ်ဒါဟာစပယ်ပန်းနဲ့နှင်းစီပန်းနှစ်ခုတည်းကတစ်ခုခုကိုဝဲခဲလို့ရတယ်လို့ပြောတာဘာပန်းရည်လို့ကန့်တထားတာမဟုတ်ဘူးเนาะတစ်ခုမဟုတ်တစ်ခုဝဲခဲလို့ရတယ်လို့ပြောတာဒါကြောင့်ဖြစ်စီဖြစ်စီဆိုတာကန့်တမထားတဲ့ပုံနှစ်ခုကိုဆက်ပေးတာဖြစ်ပါတယ်နောက်တစ်ခုနမခခွေခင်ဗျားဖြစ်ဖြစ်ကျွန်တော်ဖြစ်ဖြစ်တာဝန်ယူရမယ်ဒီမှာလည်းပဲဖြစ်ဖြစ်ကိုမြင်သာထားပါတယ်ခင်ဗျားနဲ့ကျွန်တော်နှစ်ယောက်ထဲကမှတယောက်ကိုပြောချင်တာဘယ်သူရဲ့လို့ကန့်တမထားပါဘူးဒီလောက်ဆိုရင်သဘောပေါက်မလားကွယ်ရမလားကဲနောက်ဆုံးစကြောင်းကနံပါတ်ကငယ်ယနေ့တော်၎င်းမနေ့ဖြန်တော်၎င်းလာခဲ့ပါမည်ဘယ်နည်းရလို့ကန့်တမထားဘူးဒီနေ့နဲ့မနေ့ပြန်နေတာတရက်မဟုတ်တရက်တော့လာခဲ့မယ်လို့ပြောတာဒါကြောင့်မို့လို့ယနေ့ဆိုတဲ့ပုံနဲ့မနေ့ပြန်ဆိုတဲ့ပုံကိုစစ်ထားတာဖြစ်တယ်ဒီသုံးခုကအတိပဲကတော့တူပါတယ်နော်ကဲနောက်ဆုံးတစ်ခုကိုလည်းပဲအောက်မှာဆက်ပြီးတော့မှကြည့်ရအောင်ပါနော်ဒီတခါကန့်တတဲ့အနေနဲ့ပုတ်အချင်းချင်းကိုဆက်ဆက်ပေးပါတယ်တဲ့နှစ်ခုတည်းကတစ်ခုကိုကန့်တတ်ထားတဲ့အနေနဲ့စစ်ထားတဲ့တမန်တာပါတဲ့မှားတပါဒါကတော့တစ်ခုတည်းဖြစ်လို့ဥပမာစာကြောင်းနဲ့ပဲတစ်ခါလဲကြည့်ကြမယ်နမကကြည့်နော်အဖေမှားတပါအင်းသားအလုံးဖယားဖူးသွားကြသည်တဲ့မှားတပါကိုမြင်သာထားတယ်ဒီမှာတအင်းသားလုံးတည်းကမှအဖေတယောက်ချဲကိုကန့်တတ်ပြီးခြံထားတာပေါ့အားလုံးတဲကမှတယောက်တည်းထားခဲ့တာပါဒါဟာကန့်တတ်ချက်တစ်ခုပဲနော်နောက်တစ်ချောင်းကြည့်မယ်နမခဝေကျွန်တော်မှတပါတငယ်ချင်းအားလုံးဂုံတူးနဲ့အောင်မြင်ကြသည်ဒီမှာလည်းပဲတငယ်ချင်းတွေအားလုံးဂုံတူးတွေပါပြီးတော့မှကျွန်တော်တယောက်တည်းမပါတာဆိုတဲ့အကြောင်းကိုမှတပါဆိုတဲ့တမန်နာကနေပြီးတော့မှကန့်တတ်ပြထားတာပါကျွန်တော်ကလွယ်ပြီးကျန်တဲ့တငယ်ချင်းတွေအားလုံးဂုံတူးနဲ့အောင်ကြပါတယ်လို့ပြောချင်တာပါနော်ဒါကြောင့်မှတပါဆိုတာကန့်တချင်းအနေရတဲ့ပုတ်စစ်တမန်နာဖြစ်ပါတယ်။ဒီလောက်ဆိုရင်တမန်နာရဲ့အကြောင်းရဲ့ကိုနားလည်တော့မလားကွယ်။ကဲဒါဆိုဒီနေ့သင်ခန်းစာကိုပြန်ပြီးတော့မှချုပ်ကြည့်ကြမယ်။သင်ခန်းစာရဲ့ခေါင်းစဉ်ကဘာတွေလဲ။တမန်နာဟုတ်ပြီ။တမန်နာဘယ်နှမျိုးရှိလဲ။အဲဟုတ်တယ်3မျိုးရှိတယ်နော်။အဲ့ဒီ3မျိုးကဘာတွေလဲပြောကြည့်ပါဦး။ဟဲ့ပုတ်စစ်တမန်နာဝကြစစ်တမန်နာအဓိပ္ပာယ်စစ်တမန်နာနော်အခုသင်ရတာကဘာတမန်နာကိုသင်ခဲ့တာလဲဟုတ်တယ်ပုတ်စစ်တမန်နာကိုသင်ခဲ့တာနော်ပုတ်စစ်တမန်နာကရောပုံစံဘယ်နှမျိုး꿰သေးလဲအေး၄မျိုးထပ်꿰သေးတယ်နော်ဘာတွေလဲဆိုတော့ပေါင်းစည်းတဲ့ပုံစံနဲ့စစ်တဲ့ပုတ်စစ်တမန်နာနောက်တစ်ခုမဟုတ်တစ်ခုဆိုတဲ့အဓိပ္ပာယ်နဲ့စစ်တဲ့ပုတ်စစ်တမန်နာနောက်ကန့်တမဲ့တဲ့ပုံစံမျိုးနဲ့ဆက်ပြီးတဲ့ပုတ်ဆက်တမန်နာနောက်ဆုံးတစ်ခုကကြတော့ကန့်တချင်းအနစ်ကိုနော်ပြောချင်လို့ဆက်တဲ့ပုတ်ဆက်တမန်နာလို့ဖြစ်ကြတယ်ဒီလောက်ဆိုရင်မှတ်မိမလားနားလည်ကြမလားကွယ်ဟုတ်ပါပြီဒါဆိုလေ့ကျင့်ခန်းလေးနည်းနည်းလုပ်ကြမယ်နော်လေ့ကျင့်ခန်းကဘာလုပ်ခိုင်းတာလဲဆိုတာကိုကြည့်ကြရအောင်
အောက်ပါဝါကျများ၌မြင်းသားထားသောတမန်တာများသည်မြည်သည့်အနှစ်ဖြင့်ပုပ်အချင်းချင်းကိုဆက်ဆက်ပေးသည်နီးတဲ့ဒီမှာမြင်းသားထားတဲ့တမန်တာဟာဘယ်လိုအနှစ်အဓိပ္ပာယ်ရသလဲဆိုတာကိုဖော်ပြပေးရမှာပါဘောင်းစည်းတဲ့အနှစ်လားကန့်တတ်တဲ့အနှစ်လားတခုမဟုတ်တခုဆိုတဲ့အနယ်လားနောက်တစ်ခါကန့်တမဲ့တဲ့အနယ်လားဆိုတာကိုခွဲခြားခိုင်းတာပါနော်ကဲဝတ်ကြစာကြောင်းလေးတွေကိုကြည့်ကြပါမယ်နံပါတ်ကကြီးထမင်းနဲ့ဟင်းကိုမြက်မြက်တတစားပါတဲ့ဒီစာကြောင်းမှာနှင့်ကိုမြင်သားထားတယ်ဒီနှင့်ဟာဘာအနှစ်အဓိပ္ပာယ်နဲ့ပုတ်နှစ်ခုကိုစစ်ထားတာလဲဆိုတာကိုဖော်ပြပေးရမှာပါနော်ကဲဒီနှင့်ဟာဘာအနှစ်နဲ့စစ်တာဖြစ်မလဲစဉ်းစားကြည့်ရအောင်ရေးထားတာကထမင်းနဲ့ဟင်းဆိုတော့ဘာဖြစ်မလဲဟုတ်တယ်ပေါင်းစည်းတာပေါ့ခလေးတို့ထမင်းစားရင်ထမင်းကြီးပဲစားသလားမစားဘူးနော်အဲ့ဒါဆိုရင်ဟင်းကြီးပဲတက်တက်ကိုချစ်ပြီးတော့စားသလားမစားဘူးထမင်းနဲ့ဟင်းကိုရောပြီးစားတာဒါကြောင့်မို့လို့ဒီဝကြမှာနှင်းဆိုတာပေါင်းစည်းခြင်းအနေနဲ့ပုပ်အချင်းချင်းကိုဆက်ပြတ်ပေးတာပါကဲနောက်တစ်ကြောင်နမခါဝေးအမေသို့မဟုတ်အဖေလာစေခြင်းနဲ့တဲ့ဒီမှာလည်းပဲသို့မဟုတ်ကိုမြင်သားပေးထားပါတယ်ဒီသို့မဟုတ်ဟာအနေအဓိပ္ပာယ်နဲ့ဘာအနေအဓိပ္ပာယ်နဲ့အမေနဲ့အဖေကိုဆစ်ထားတာလဲဆိုတာကိုစဉ်းစားကြမယ်ရေးထားတာကတော့အမေပဲဖြစ်ဖြစ်အဖေပဲဖြစ်ဖြစ်ဆိုတော့တယောက်ယောက်ကိုတော့နော်တတ်မှတ်ထားသလားမတတ်မှတ်ထားဘူးလားဟုတ်တယ်မတတ်နှထားဘူးเนาะဘယ်သူလာလာလာလို့ရတယ်ဆိုတဲ့သဘောဒီတော့အခုပေးထားတဲ့သုံးမဟုတ်ဆိုတာတစ်ခုမဟုတ်တစ်ခုဆိုတဲ့သဘောနဲ့ပုတ်အချင်းချင်းကိုဆက်ဆက်ပေးတာပေါ့ကဲနောက်တစ်ကြောင်နမခိုင်းရဲ့စစ်သားဟင်းဖြစ်စီငါးဟင်းဖြစ်စီချက်နိုင်ပါသည်တဲ့ဒီမှာဖြစ်စီနှစ်ခုကိုမြင်သားထားတယ်စစ်သားဟင်းနဲ့ငါးဟင်းကိုဖြစ်စီဆိုတဲ့ဟာတွေနဲ့စစ်ထားတယ်ဒီမှာအခုခင်းနှမျိုးတဲ့ကမှတမျိုးမျိုးကိုချစ်လို့ရတယ်လို့ပြောထားတာဘယ်ဟာပါလို့ကန့်တတ်ထားသလားဟုတ်ပါတယ်မကန့်တတ်ထားပါဘူးနော်ဒါကြောင့်မို့လို့ဒီမှာဖြစ်စီဖြစ်စီဆိုတာကန့်တတ်မဲ့အနေနဲ့ပုပ်အချင်းချင်းကိုဆက်ဆက်ပေးတာပါကဲနောက်ဆုံးစာကြောင်းကြည့်မယ်နမကဟာကြီးညမလေးမှတပါကျွန်တော်တို့အားလုံးတွားကြပါမည်တဲ့ဒီမှာမှတပါကိုမြင်သာထားတယ်ဒီဟာမှတပါးဟာညမလေးနဲ့ကျွန်တော်တို့ဆိုတဲ့နော်ကျွန်တော်ဆိုတဲ့ပုံကိုဆက်ထားတယ်။ဘာသဘောနဲ့ဆက်ထားတာလဲဆိုတာစဉ်းစားကြမယ်။အခုဝတ်ကြမှာအားလုံးကတော့သွားကြမှာပဲ။ညမလေးပဲကြံခဲ့မှာဆိုတော့ဒါဆိုရင်ဒီမှတပါးဒီဘာသဘောဖြစ်မဲ့ထင်လဲပြောပါဦး။ဟုတ်တယ်။ကြံတတ်တဲ့သဘောနော်။ကြံတတ်တဲ့အနေနဲ့ပုံနှစ်ခုကိုဆက်ထားတာပေါ့။ဒီလောက်ဆိုနားလည်မလားကွယ်ဒီမှာဆရာမကတော့အဖြေလေးတွေကိုအောက်မှာတည်တန်ရေးပေးထားမယ်နော်ကဲနမကကြီးအဖြေကနှင့်ညမြချင်းဘာနဲ့လဲပေါင်းစီချင်းအနေဖြင့်ပုပ်အချင်းချင်းကိုဆက်ဆက်ပေးသည်ဟုတ်လားနမကခကွေးသို့မဟုတ်ညမြချင်းတစ်ခုမဟုတ်တစ်ခုအနေဖြင့်ပုပ်အချင်းချင်းကိုဆက်ဆက်ပေးသည်နောက်နမကငယ်ဖြစ်စီဖြစ်စီညီမြချင်းဗါလဲကန့်တတ်မဲ့အနှစ်ဖြင့်ပုပ်ချင်းချင်းကိုဆက်ဆက်ပေးသည်ကဲနောက်ဆုံးနမကဟာကြီးမှတပါညီမြချင်းကန့်တတ်ချင်းအနှစ်ဖြင့်ပုပ်ချင်းချင်းကိုဆက်ဆက်ပေးသည်ဒါဆိုရင်ရမလားဒါတွေကိုနားလည်ရင်ကျန်တာတွေကိုကိုဟာကိုလုပ်လို့ရပါရဲ့နော်ရကြမလားကွယ်ဟုတ်ပါပြီဒါဆိုဒီနေ့တင်ကန်းစားတော့ဒီလောက်ပါပဲနော်ကြံတဲ့အနောက်တင်ကန်းစာတွေကိုလည်းပဲဆက်လက်ပြီးလေ့လာကြဖို့တိုက်တွန်းရင်းနဲ့ထူးချွန်းတဲ့တပည့်လေးတွေဖြစ်ကြပါစေလို့ဆင်မကဆုတောင်းပေးလိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကွယ်